PSB ဂိမ်းတွေဟာဖုံးပေါ်မှာဆွဲလို့ရတဲ့အကောင်းဆုံးဂိမ်းတွေထဲကမှအကောင်းဆုံးဆိုတဲ့ဂိမ်းတွေဖြစ်ပါတယ်။သင်ဟာအဲ့ဒီလိုဂိမ်းတွေဆွဲရတာကြိုက်တဲ့သူတယောက်ဆိုရင်တော့ဘလောက်ထိကောင်းတယ်ဆိုတာကိုကျွန်တော်နဲ့အတူလက်ခံရပါလိမ့်မယ်။ဆိုဒီတော့ဒီနေ့မှာတော့ရိုးရိုးကြိုက်မယ်လို့ထင်တဲ့ PSB ဂိမ်းတွေကမှအကောင်းဆုံးဆိုတဲ့ဂိမ်းတွေကိုတင်ပြပေးလိုက်ပါတယ်။Spider-Man 3 ဒီ game ကို2003မှာ Activision Company ကနေ publish လုပ်လိုက်တာပါ။ Action Adventure game ဖြစ်ပြီးတော့ Spider-Man 3 ဇာတ်ကားကိုပဲအခြေခံပြီးလုပ်ထားပါတယ်။ကစားသူဟာ New York မြို့တစ်လျှောက်ခြောက်သွားလို့ရမှာဖြစ်ပြီးတော့ billionaire ဖြစ်တဲ့ Sandman, Venom နဲ့ Goblin စားတာတွေနဲ့ဖိုက်ရမှာပါ။ Boss fight တွေပါတဲ့အတွက်လဲဆော့ရတာတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ်။ Fight site ကတော့ 1.4K ရှိပါတယ်။offline ဆွဲလို့ရတာကြောင့်ဘာအင်တာနက်မှာကိုမလိုပါဘူး Toy Story 3 ဒီ game ကတော့ကျွန်တော်တို့ရဲ့ငေစဉ်က high hope memory တွေကိုတော့ပြန်ပြီးတော့အမှတ်ရစေပါတယ် Disney ကနေထုတ်ဝေလိုက်တာဖြစ်ပြီးတော့ Toy Story 3စကားကိုအခြေခံထားပါတယ်မတူညီတဲ့ level တွေမှာမတူညီတဲ့ဇက်ကောင်တွေနဲ့ဆွဲရမှာပါ။ပါစစ်ဆိုးပိနဲ့ action ပေါင်းထားတာကြောင့်တော်တော်လေးကိုဆွဲရတာစိတ်ဝင်စားဖို့ကောင်းပါတယ်။ voice acting တွေနဲ့ music တွေကလည်း movie ထဲကအတိုင်းကိုခံစားရစေမှာပါ။ဒီတော့ရှည်ရှည်ပြောမနေတော့ဘူး။ကိုယ့်ဘာကိုသာဆွဲကြည့်လိုက်ကြပါတော့။ God of War King of Olympic ဒီ game ကတော့ PlayStation 4တွေပေါ်မှာဆွဲလို့ရတဲ့ပထမဆုံးထွက်ရှိလာတဲ့ God of War game တွေထဲကမှပထမဆုံး game ပါ game ရဲ့ story ကတော့ Attica ဆိုတဲ့မြို့ကိုကျူးကျော်ဝင်ရောက်လာတဲ့ပါရှားစစ်တပ်ကိုတိုက်ထုတ်ဖို့သွားရမှာပါလက်တစ်လျှောက်မှာတော့ Dandelion သတ္တဝါတွေဖြစ်တဲ့ Mythological Creature တွေအပြင်နတ်ဘုရားတွေနဲ့ပါထိတ်တိုက်ရင်ဆိုင်ရမှာပါ gameplay ကလည်းအခြား God of War game တွေလိုပဲ Hack and Slash Combat တွေ Puzzle တွေကိုဖြည့်ရှင်းရပါမယ်တက်တာဖြတ်တာတွေကလည်းအားရစရာကြီးပါပါဇယ်တွေကိုဖြည့်ရှင်းရတာခက်တယ်လို့ထင်ရပေမဲ့တကယ်တမ်းတော့အိလောက်လည်းမခက်ပါဘူးနောက် game တစ်ခုကတော့ Prince of Persia ပါဒီ game ကလည်း God of War လို့တက်ရဖျက်ရတဲ့ Action Adventure game ပါ Ubisoft ကလည်း PSP အတွက် 2005 ခုနှစ်မှာဖြန့်ဝေခဲ့ပါတယ်အဲ့ဒီမှာသင်ဟာပါရှားတိုင်းပြည်ရဲ့မင်းသားတစ်ပါးအဖြစ်ဆွဲရမှာဖြစ်တယ်လို့မကောင်းတဲ့ event ရန်တွေကလည်းကဘာကြီးကိုကေတင်ရမှာပါ level တွေပွင့်ဖို့ပါဇယ်တွေဖြည့်ရှင်းပြီးတော့ကိုတဲထားတဲ့ combat skill တွေနဲ့အနိုင်တိုက်ရမှာပါ offline ဆွဲလို့ရတယ်လို့ high site ကလည်း 800 MB ပဲဆိုတော့ဆွဲချင်းသင်ပါတယ်ဒီ game ရဲ့နာမည်ကတော့ UPR လို့ခေါ်တဲ့အပါတရှင်ကနာမည်ကျော်ခဲ့တဲ့အပ်ဇက်ကားကိုအခြေခံထားပါတယ် Action Adventure မျိုးစားဖြစ်ပြီးတော့ Disney ကလည်း develop လုပ်လိုက်တာပါကစားသူဟာကားနဲ့သူ့ရဲ့အဖိုးနေရာကနေဆွဲရပါမယ် Fight site ကလည်းနေသလို gameplay ကလည်းမဆိုးတဲ့အတွက်ဆွဲရတာပျော်စရာကောင်းပါတယ်ဒီတော့အအောင်လဲတီးပြီးသားဖြစ်တဲ့အတွက်ပြောမနေတော့ဘူးသိချင်တယ်ဆိုရင်တော့ကိုယ်နဲ့ကိုကြတာဆွဲကြည့်လိုက်ပါကျွန်တော်တို့ DJ Fighter လို့လူအများသိကြတဲ့ဂိမ်းရဲ့နာမည်အစစ်မှန်ကတော့ Dev Jam Fighter လို့ခေါ်ပါတယ်။ဒီဂိမ်းထဲမှာဆိုရင်တော့ပြင် Real Life က Hip Hop အဆိုတော်တွေနဲ့ Celebrity တွေဖြစ်တဲ့ Ludacris တို့ DMX တို့အပြင်စနူးဒေါ့တို့လည်းပါရှိပါတယ်။ Gameplay ဘိုင်းကိုပြောရမယ်ဆိုရင်တော့လက်သီးတွေထိုးလိုက်၊ကန်လိုက်လုပ်ပြီးအကွက်တွေပြပြီးရန်သူတွေကိုအလေးထိုးရမှာပါ။ဟာကိုဂိမ်းပါတဲ့အတွက်ကတော့ဒီ PSP Game Control ဘိုင်းကိုပြောပြစရာတော့မလိုပါဘူး။ဒီ game ရဲ့အကောင်းဆုံး feature တစ်ခုကတော့ character တစ်ခုချင်းစီတိုင်းကိုမတူညီတဲ့ fight style တွေကိုသင်ပေးလို့ရပါတယ်။
story mode ဖြစ်တာကြောင့် player တယောက်ကိုဖန်တီးပြီး hip hop log မှာအရှင်ဝကြီးလာကိုလောက်ရမှာပါ Assassin Creed Bloodlines ဒီ game ကို Ubisoft ကနေ develop လုပ်ထားပြီးတော့ action adventure game တစ်ခုပါဒီ game ကို Assassin Creed game တွေရဲ့ကြော်ကြတဲ့ဇက်ကောင်ဖြစ်တဲ့ Ethaya ဇက်ကြောင်ကိုစိတ်အင်တည်ထားပါတယ် Cyprus Mode မှာရှိတဲ့ဘိုးတန်ရှေဟောပြည့်စွဲတွေကိုရှာဖွေရင်မီရှင်တွေကိုဘီအော်ဆွဲရမှာပါ Open World game ဖြစ်တာကြောင့်ကျွန်းတစ်လျှောက်လျှောက်သွားနိုင်သလို enemy တွေကိုလည်းအလေးထိုးဖို့အတွက် Assassin တွေရဲ့သုံးစံအတိုင်းလက်နက်တွေအများများပါရှိပါတယ် Graphic ကလည်းမဆိုးသလို music နဲ့ sound effect တွေကလည်းကောင်းတာမလို့ဆွဲရတာစိတ်လှုပ်ရှားဖို့ကောင်းပါတယ် Monster Hunter ဒီ game က action role playing game တစ်ခုဖြစ်ပြီးတော့ထူးဆန်းတဲ့ monster တွေကို hunting လုပ်ရမယ် hunter တယောက်ဖြစ်ဆွဲရမှာပါပြီးတော့ဒီ game ကို Capcom လို့ခေါ်တဲ့ Japan company တခုကလည်းဖန်တီးထားပါတယ်။ Fight site ကလည်းနေသလို online ရော offline ပါဆွဲလို့ရတဲ့အတွက် recommend ပေးရှင်ပါတယ်။ပြီးတော့ monster တွေကိုတိုက်တဲ့အချိန်မှာလည်းအမျိုးမျိုးသော weapon တွေနဲ့ strategy တွေကိုရှာတာနိုင်အောင်တိုက်ရပါမယ်Indiana Jones The Step of Kings Indiana Jones လို့ကြားလိုက်တာနဲ့ဇကားတွေကကောက်ပွဲအုပ်ထုပ်တစ်ခုနဲ့စွန့်စွန့်စားစားရတနာရှာဖွေနေတဲ့ရှာဖွေရေးသမားတစ်ယောက်ကိုဖြေမြင်ရမှာတေချာပါတယ်ဇကားကြည့်ဝတဲ့သူတိုင်းတော့သူ့ကိုသိမယ်တော့ထင်ပါတယ်ဒီ game ကလည်းအဲ့ဒီလို Adventure game တစ်ခုဖြစ်ပြီးတော့ Lucas R ကနေဖန်တီးပြီး THQ Company ကနေဖြန့်ဝေလိုက်တာပါ Fight site ကလည်းနေသလို offline ပါဆော့လို့ရပါတယ်ထူးဆန်းတဲ့နေရာတွေကိုသွားပါးစွေတွေကိုဖြည့်ရှင်းပြီးရတနာတွေကိုရှာဖွေရမှာပါ။သင်ဟာအိန္ဒိယနာဂျုံးကိုကြိုက်တယ်ဆိုရင်ဒီ game ကိုလည်းပဲသေချာဖို့သဘောကျပါလိမ့်မယ်Grand Theft Auto Liberty City ဒီ game မှာတော့ GTA game တွေရဲ့ထုံးစံအတိုင်းကစားသူဟာရာဇဝတ်သားတယောက်ဖြစ်ဆွတ်ရမှာပါရာဇဝတ်သားလို့ဆိုတဲ့အတိုင်းကားတွေခိုးမယ်ဗန်တွေဖောက်ဝင်တဲ့အခြား gang တွေနဲ့ရင်ဖြစ်မယ်စတော်တွေကိုလုပ်လို့ရပါတယ် Roster ကလည်းဖန်တီးလိုက်တာဖြစ်ပြီးတော့ online ရော offline ရောနှစ်ခုလုံးဆွတ်လို့ရနိုင်ပါတယ် Fight site ကလည်း 900 MB လောက်ပဲရှိသလို story line ကလည်းတော်တော်လေးကောင်းတဲ့အတွက်ကျွန်တော်ကတော့ဆွတ်ဖို့တရားခင်လို့comment ပေးပါတယ်ဒါတွေကတော့ solo ကောက်တဲ့ PSP game တွေပါအဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဒီ video ကိုကြိုက်တယ်ဆိုရင်တော့like and subscribe လုပ်ပေးခဲ့ကြဖို့တောင်းဆိုပါတယ်